Star Wars ရုပ်ရှင်နောက်ဆုံးဇက်ကရုံတင်ပြခဲ့ရမှာလက်မှတ်တွေစံချိန်တင်ရောင်းချရခဲ့ပြီးတော့ဒီဇက်ကနဲ့ဆက်ဆက်ပြီးရောင်းချရတဲ့ကစားစရာပစ္စည်းတွေနဲ့ကစားကွင်းတွေလည်းအများအပြားထွက်ပေါ်ခဲ့ပါတယ်။လူစိုးတွေကိုတိုက်ခိုက်ဖို့အတွက်သူရဲကောင်းတွေကစင်မြင့်နုပညာသုံးပြီးတော့ဓားတွေနဲ့တိုက်ခိုက်တယ်လို့မျိုးစိတ်ကူးရင်ခံစားပြီးတိုက်ခိုက်တဲ့ကစားကွင်းတစ်ခုကနေ VOA သတင်းတော် Jim Randall သတင်းပေးပို့ထားတာကို Marketing View ကတင်ပြပေးပါမယ်ရှင်။Star Wars ရုပ်ရှင်နောက်ဆုံးဆက်က The Force Awakens ကိုသဘောကျနှစ်သက်ကြတဲ့ကလင်ငယ်တွေ Jedi တရေကောင်းတွေလို့စီးလေးကြည့်နေကြတာပါဒီ Disney ကစားကွင်းထဲမှာတော့မကောင်းဆိုးဝါးတွေနဲ့တိုက်ရတယ်လို့စိတ်ကူးရင်မိုးသိမ့်မခတ်လာပါဘူးကစားစရာရောက်ကြည့်တာနဲ့တကယ်ဝိစုံတာရှိမယ်ဆိုရင်ကိုယ့်အိမ်မှာကစားရတာထက်ပိုပြီးတော့ဒီနေရာမှာဆက်ကောင်တယောက်လို့ခန်းစားဖို့ကပိုလွယ်ပါတယ်ဝါရှင်တန်ပြည်တော်မှာရှိတဲ့ Boston's Child's Play လို့လက်လီအယောင်ဆိုင်ကြီးတွေဟာဒီလိုစိတ်ကူးရင်ကစားစရာပစ္စည်းတွေကိုရောင်းချပေးနေတဲ့နေရာတွေပါ We're going to sell tons of Star Wars ဇာတ်ကားထဲမှာပါတဲ့အယုတ်ပစ္စည်းတိုင်းကိုကျွန်တော်တို့ဒီမှာရောင်းပါတယ်ဒီရုပ်ရှင်ကိုလည်းကျွန်တော်ကြည့်ပြီးပါပြီတိတ်ကြိုက်ပါတယ်လတွေနှစ်တွေကြာတဲ့အထိဒီပစ္စည်းတွေကိုလူတွေကလာဝယ်နေကြအောင်ပါပါ Star Wars ကစားစရာပစ္စည်းတွေဟာရုပ်ရှင်ရုပ်ပတင်ကလေးကအကြီးကျယ်ရောင်းနေရတယ်လို့အမေရိကန်ပြည်ထောင်စုရဲ့အကြီးဆုံးကစားစရာပစ္စည်းအယောက်ဆိုင် Twice R S ကလည်းပြောပါတယ်ဇက်ကောင်တွေရဲ့ရုပ်ပုံတွေလေကိုအတုံးလေးတွေနဲ့ဆက်ရတဲ့ကစားစရာပစ္စည်းတွေကတော့အယောင်ရအဆုံးပါပဲ။အရင်ဇက်လန်းတွဲတွေကကစားစရာပစ္စည်းတွေအပါအဝင် Star Wars ရုပ်ရှင်ဇက်ကားတွေကပစ္စည်းကစားစရာတွေကိုလူတွေအများကြီးစိတ်ဝင်စားကြတယ်လို့ online လက်လီအယောက်ကုမ္ပဏီကြီးဖြစ်တဲ့ Amazon ကလည်းပြောပါရယ်။လူကြီးတဲ့သုံးနှစ်တုန်းက Lucasfilm ရုပ်ရှင်ဇက်ကားတွေကပစ္စည်းတွေကိုကစားစရာအဖြစ်ထုတ်လုပ်ရောက်ချဖို့ Disney ကုမ္ပဏီကဝယ်ယူခဲ့တယ်လို့အခု Star Wars ဇက်ကားကကစားစရာပစ္စည်းအလုံးကိုလည်းထုတ်လုပ်ရောက်ချခွင့်ရထားတာပါ။ဒီလိုကစားစရာပစ္စည်းတွေကနေဒေါ်လာသန်းထောင်နဲ့ချီဝင်ငွေရနိုင်တယ်လို့ကျွမ်းကျင်သူတွေကပြောပါရယ်။ပထမဆုံး Star Wars ဇက်လန်တွဲထွက်ခဲ့တဲ့1989ခုနှစ်ကဒီဇက်ကားအတွက်အယောင်မြင့်တရေးဆိုင်ရာကိစ္စတွေကိုကြီးကြပ်ခဲ့တဲ့ David Wisner ကအခုလိုပြောပါရယ်။ The film opens and becomes a visa ga sa pya ro taik ko lu chai mya bi thu ja ba de ai chein ma company dai ga star wars gaza sia pisi rue yang cha kwin license ya bo twet chin lo yang than na da ga wo dabong mong la thu ni ja da ba yang ji pa de da ne tacha gaza sia pisi rue ga klee ge rue ko thru nit tat de yauk shin zak ga rue ko pyan pi lo tri ya se de lo di yauk shin ji tha de klee rue a cha atwe chou phle lo ya da chaung le di pisi rue a yang twet ni da lo philadelphia pi ne saint joseph tak tu ga zai kwet pinya ye sa ya paw maw kha ကျလီဘာဂါရာက Skype ကနေတစ်စစ်ပြောပါရယ်အဲဇက်ကောင်တိတ်ကြိုက်ပြီးတော့သူနဲ့ဆက်ဆက်နေမယ်ဆိုရင်ပြီးတော့ကိုကြိုက်နှစ်သက်တဲ့အရာဘာပဲဖြစ်ဖြစ်အဲ့ဒါကိုပြန်ပြီးတော့သတိရနေအောင်လို့တချို့ကလည်းဇလန်းကိုကြိုက်တာတသက်ကြောင့်တချို့ကြတော့လေဒီဇလန်းတွေကလိုမျိုးတခြားသူတွေနဲ့အတူတူကစားကြတာမျိုးတွေကိုကြိုက်ကြရဲဆိုတော့ဒီပစ္စည်းတွေကိုခုလိုရောင်းနေရတာပါဒီကစားကုတွေကကလေးရဲ့ Jedi တရေကောင်းလေးတွေကတော့အနည်းဆုံးသူ့ရဲ့စိတ်ကူးတွေနဲ့စီးလေးချင်နေကြတော့ပါအားကြီးပြီးပါတဲ့တဲ့ကျောက်ဆရာကောင်းပြီးအင်တာနက်ရုပ်ဆိုးရဲ့ရန်သူတွေနဲ့ရှင်းပြရမှာအစစ်အသေးဖြစ်ဖို့အတွက်သူတို့ဒီနေ့ကြည့်နေကြတာပါရှင်